NLD ဥပဒေကြံပေးရှင်နေဥကိုနီလောက်ချန်ခံရမှုနဲ့ပတ်သက်ပြီးနောက်ဆက်တွဲကြေညာချက်ကိုနိုင်ငံတော်သမရယုံကဖေဖော်ဝါရီလ15ရက်နေ့မှာထုတ်ပြန်ကြေညာခဲ့ပါတယ်။အခုလိုထုတ်ပြန်လိုက်တဲ့အပေါ်သတင်းသမားတွေကကြိုဆိုကြပေမဲ့အားများမှုတွေလည်းရှိနေပါတယ်။နောက်ဆက်တွဲအနေနဲ့အဲ့ဒီထုတ်ပြန်ချက်အပေါ်သတင်းလောကတွင်ဝေဖန်မှုတွေထွက်ပေါ်လာခဲ့ပါတယ်။သမရယုံထုတ်ပြန်ချက်တွေအရပြစ်မှုကျူးလွန်သူကြည်လင်းနဲ့ပူးပေါင်းပါဝင်သူအောင်ဝင်းစော်တို့ကိုငွေပေးပြီးခိုင်းစေခဲ့တဲ့သူဟာဒုတိယဗိုလ်မှူးကြီးဟောင်းအောင်ဝင်းခိုင်ဖြစ်ကြောင်းသိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကျမတို့မြစည်းမမီဒီယာကနေသတင်းစာဆရာ3ဦးကိုအခုလိုမေးမြန်းထားပါဗျာ။သမရယုံကထုတ်ပြန်ချက်ထုတ်တော့အားလုံးပေါင်း16ရက်ရှိသွားပြီနော်။အဲကျွန်တော်အမြင်ကတော့ဒါမျိုးအမှုဖြစ်တယ်ဆိုရင်ဒီ within 48 hours နော်။အတွင်းမှာဘယ်လုတ်ပေးရတယ်။ဖြစ်နိုင်ရင်တော့ချက်ချင်းပေါ့နော်။ဘာဖြစ်လို့ဒီမစ်ဆိုရင်အထူးသဖြင့်ဘာကအရေးကြီးဆုံးလဲဆိုတော့တန်တရာဖြစ်တဲ့လူတွေဥပမာရဲမှာ CCTV footage တွေရှိတာပြီးတာဗျာအဲ့ဒီဟာကိုသူကအမြန်ဆုံးထုတ်ပေးရတယ်ဒါမှသာလေပြည်သူကဝိုင်းပြီးတော့ကူညီပေးလို့ရတယ်သတင်းပေးလို့ရမယ်အဲ့ဒါမျိုးအဲ့ဒီလိုမထုတ်ခဲ့တာကိုကျွန်တော်သဘောမကျဘူးဒါပေမဲ့မနေ့ကထုတ်လာတဲ့အခါမှာတော့ information ကတော့တော်တော်ပါလာတယ်သူတို့အနေနဲ့အဲဒီစုံစမ်းစစ်ဆေးတဲ့သူတွေအနေနဲ့ဂွင်းဆက်ကိုထပ်လိုက်နေတယ်ဆိုတဲ့ဟာပါလာတယ်နော်အဲ့ဒါကတော့ကောင်းတယ်သို့တော်လည်းပဲကျွန်တော်အကြိုက်ဆုံးပြောရလို့ရှိရင်ထုတ်ပြန်ချက်နဲ့မလုံလောက်ဘူးဒီသတင်းစာရှင်းလင်းပွဲလုပ်ရတယ်။ဘာဖြစ်လို့တချို့ဟာတွေသတင်းသမားတွေမေးရမဲ့အပိုင်းတွေရှိတယ်လေသတင်းသမားတွေထပ်မေးချင်နေတာကျွန်တော်သတင်းသမားအနေနဲ့စဉ်းစားထပ်ပြီးတော့သိချင်တဲ့ဟာတွေဒီထုတ်ပြန်ချက်အရာဥပမာအဖြစ်ပေါ့ဟိုကိုအောင်စိုးကနေပြီးတော့ပြန်လာပြီးတော့ဆက်သွယ်တယ်ဆိုတဲ့ဟာမျိုးဒါဟိုသတင်းစာရှင်းလင်းပွဲတွေမှာမေးရမဲ့ဟာနောက်ပြီးတော့အုံဖြံကမြင့်ဆွေဆိုတာဘယ်သူလဲစသဖြင့်ပေါ့နော်ဒါတွေဟိုမျိုးကြတော့သတင်းစာရှင်းလင်းပွဲလုပ်မှသာလင်အင်းထပ်မေးလို့ရတယ်အခုကကြတော့ press release နဲ့ပဲသွားနေတာပေါ့အဲဟိုမထုတ်ပြန်တာတဲ့ဆိုင်တော့ကောင်းဟိုတက်လာတယ်သို့တော့အချိန်နောက်ကြာထိန်ချန်နေဆိုတာဘယ်သူကထိန်ချန်တာလဲကိုဆွေဝင်းနဲ့အင်တာဗျူးလုပ်တဲ့ပထမဆုံးအင်တာဗျူးလုပ်တဲ့ဥကောင်ဆိုတာပဲထိန်ချန်တာလားဒါမှမဟုတ်ဒီထိန်ချန်တဲ့သဘောမဟုတ်ဖဲနဲ့ဒီရဲစစ်ချက်ကပဲတမျိုးတစ်ပုံဖြစ်သွားတာလားပေါ့နော်ဟိုရဲကိုပဲကြောက်လို့ဟိုဖြေလိုက်တာလား something ပေါ့နော်အဲဒုရဖြစ်เสียရှိတယ်ဒါဘာလို့ဆိုတော့ကာယကံရှင်အခုလောလောဆယ်အနေထားရတော့ဘယ်ဟာကိုယုံကြည်ရမလဲလို့ပြောလို့ချင်းနိုင်ငံတော်သမ္မတရုံးရဲ့ကြေညာချက်ကိုတော့ပို့ပြီးယုံကြည်ရတယ်လို့ယူဆရတာပေါ့နော်ဒါဘာဖြစ်လို့နိုင်ငံတော်သမ္မတရုံးကထုတ်ပြန်တဲ့အတွက်ပို့ပြီးတော့ယုံကြည်စိတ်ချရလို့ယူဆရတယ်ဆိုတော့အဲ့တော့ယုံကြည်စိတ်ချရလို့ပြောလို့ချင်းလဲသတင်းမီဒီယာတွေကအင်တာဗျူးထားတာကိုယုံကြည်စိတ်ချမှုမရှိဘူးလားဆိုတာမျိုးတူလို့တူလို့ဖြစ်သွားစေတယ်အဲ့တော့ထိန်ချမ်းနေဆိုတာဟိုထပ်ပြီးတော့ဟိုဒီဟာကိုဘယ်သူထိန်ချမ်းလဲဆိုတာတော့ဥအောင်စိုးပဲသိလိမ့်မယ်ထင်တယ်အခုလိုသတင်းထုတ်ပြန်တာကောင်းပါတယ်ထုတ်လဲထုတ်ပြန်တင်ပါတယ်ဘာလို့လဲဆိုတော့လူအများကအသိချင်တယ်ဒါကလူကြုံကြီးနဲ့လည်းဆိုင်တယ်ဖြစ်ကလည်းစမ်းကြတယ်တကယ်လူကြုံကြီးရှိရမယ့်နေရာပေါ့နော်လေးစင်းလူနေရာမျိုးမှာလုတ်ကြတာလည်းတနက်နဲ့ပြစ်ပြီးလုတ်ကြတယ်ပေါ့နော်ဆိုတော့ဒီကိစ္စထူးခြားတယ်အဲ့တော့လူတွေကသိချင်တယ်သိချင်တာကိုအစိုးရအနေနဲ့ဘာရီဆောင်ရနေပြီဘာရီဆက်ဖြစ်တယ်ဆိုတော့တော့ထုတ်ပြန်တဲ့နာပေါ့လေဆိုတော့ပထမဆုံးထုတ်ပြန်ချက်ကတော့ February 3ရက်နေ့မှာထုတ်ပြန်တာပေါ့နော်ဟို February 15မှာတစ်ချိန်ဆိုတော့ကြာမှာ7ရက်လောက်ဟာတော့သိတာပေါ့လေဆိုတော့ဒီကြမ်းပါလေတင်းစားဆရာတွေကသတင်းထုတ်ပြန်ဖို့အတွက်ကိုအဲဒီမေးဖို့စူးစမ်းတဲ့အနေထားပေါ့နော်ဆိုတော့အခုထုတ်ပြန်လာတယ်အဲဒါကောင်းပါတယ်ဆိုတော့ဖြစ်တာက29မှာဖြစ်တယ်ပထမထုတ်ပြန်ချက်က3ရက်နေမှာထွက်တော့ဂျာထဲမှာလည်း၄ရက်လောက်ဟာတယ်ဒီအမှန်တော့ဒီလိုကိစ္စမျိုးဆိုရင် response ဘာလို့ဆိုတော့တရားခံချက်ချင်းမိတာကိုဆိုတော့တရားခံကိုစစ်ပြီးတာနဲ့ကျွန်တော်တို့ကဘာဆက်လုပ်နေလဲဆိုတော့ဆက်ပြီးတော့လူတို့အစင်ခံနေတာပေါ့နော်ဆိုတော့အဲဒါတပိုင်းရှိတာပေါ့ဒါတော့ time interval ပေါ့နောက်ထပ်ပြီးတော့ထုတ်ပြန်ကြတဲ့မှာကျွန်တော်တို့အားမလို့အားများဖြစ်တဲ့ချက်လေးတွေလည်းပါတာပေါ့လေဥပမာအဖြစ်အမိတဲ့အဝင်းခိုင်ပေါ့တက်မတော့အငင်းစားလို့ပြောရဆိုတော့ဘယ်တက်မှာဘာတာဝင်လုတ်ခဲ့တယ်ဆိုတော့ဒီကျွန်တော်ကထပ်ပြီးသိချင်တယ်ဒါလူတူကသိချင်တာပေါ့နော်ဆိုတော့ဒါမှကျွန်တော်တို့ကသူတို့နဲ့ဆက်ဆက်ပြီးတော့မှလူကစဉ်းစားလို့ရအောင်ပေါ့ဆိုတော့အဲထုတ်ပြန်ကြတာဒုံးဒီပေါ့နော်ဆိုတော့အဲ့ဒီတော့တွေ့ရပါတယ်ကျွန်တော်လုတ်ကြံခံရမှုနဲ့ပတ်သက်ပြီးနိုင်ငံတော်သမရယုံကနေဇန်နဝါရီ29ရက်နေ့မှာဦးဆုံးထုတ်ပြန်ခဲ့ပြီးဖေဖော်ဝါရီလ3ရက်နေ့နဲ့5ရက်နေ့မှာနောက်ဆက်တွဲထုတ်ပြန်ခဲ့ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥပဒေကြံပေးဖြစ်သူဦးကိုနီဟာ
ဇန်နဝါရီလ29ရက်နေ့ညနေပိုင်းကရန်ကုန်ပြည်ပဆိုင်ရာလေးစိတ်အပြေဘက်မှာလှုပ်ကြံခံခဲ့ရတာပါ။ကျွန်မထက်တဲ့နိုင်ပါ